မင်္ဂလာပါရှင်တက္ကသိုလ်စီစဉ်ကိုဒီကနေ့ကနေစပြီးတော့ကျွန်တော်စကူရဲ့နေ့အထိနေ့တိုင်းထုတ်လင်းပေးသွားမှာပါရှင်ဒီမိုကရက်တစ်မြန်မာအသံကနေဖန်တီထားတဲ့ထောင်ဆန်းစုကြည်အတွက်ကွန်ပျူတာဆုထားတဲ့ဒေသချင်းတွေကိုထုတ်လင်းပေးသွားမှာဖြစ်ပါတယ်ရှင်ဒီနေ့မှာထုတ်လင်းပေးဖို့အတွက်ရွေးချယ်ထားတဲ့ဒေသချင်းကတော့မျိုးဆက်တဲ့လူငယ်များအစီအယုံဂျန်နရေးရှင်းဝေ့ဖ်ကတည်ဆုထားတဲ
Mwini The generation wave can be do May 64 so that ဒီချက်နဲ့ဂုံပြူထားတာပါရှင်ဒီနှစ်ဒေါ်ဆန်းစုကြည်ရဲ့မွေးနေ့အသက်60ငါးနှစ်ပြည့်မှာသူတို့အနေနဲ့ဒေသချင်းသစ်ထပ်ပြီးတော့မဖန်တီးနိုင်တဲ့အတွက်ကြောင့်မလို့ဒီအမေ60လေးကို60ငါးလို့ပြင်ပြီးတော့ပြန်လှည့်ပေးဖို့အတွက်မေတ္တာရပ်ခံလာပါတယ်ရှင်ဒါကြောင့်မလို့ generation wave ကနေတည်ဆောက်ထားတဲ့အမေ60ငါးဆိုတဲ့ဒေသချင်းနဲ့ဒီနေ့ဒေါ်ဆန်းစုကြည်အတွက်ဂုံပြူမွေးနေ့တည်လက်ဆောင
And
ညစက်တဲ့လူငယ်များအစီရုံဂျန်နရေးရှင်းဝေးဖ်ကနေပြီးတော့ဒေါန်ဆန်းစုကြည်အတွက်ကွန်ပျူတာဆူထားတဲ့ဒေသချင်းလေးပါရှင်ဒေသချင်းပြပလာတဲ့ညစက်တဲ့လူငယ်များအစီရုံဂျန်နရေးရှင်းဝေးဖ်ကိုလည်းကျေးဇူးအထူးတင်ပါတယ်ရှင်ဒီဂျန်နရေးရှင်းဝေးဖ်ကနေပြီးတော့ဒီဆိုထားတဲ့ဒေသချင်းတွေကိုတိကိတာအစီအစဉ်မှာနောက်ပိုင်းဒီမှာဆက်ပြီးတော့ထုတ်လွှင့်သွားမှာပါရှင်အခုလိုမျိုးမိမိတို့ရဲ
Now, Saraika ni Pipu Chene solution aro PO Box 6720 St. Olaf Platz 0130 Oslo, Norway lu leimu pi do Pipu nai ja ba de shin. Jesus to de ma de shin.